ပွင့်လင်းမှုတစုံတရာရှိလာတဲ့နိုင်ငံရေးခြေနေခင်းချင်းတွေချမှာပဲပြည်ရှင်မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီနဲ့စစ်ဆိုးရတွေလက်ထက်နှိမ်နှင်းဖြိုခွဲခံကြရတဲ့ចောင်းသားလှူရှားမှုတွေအတွက်အောက်မေ့ဝဲခန်းသားတွေထိမ့်မဲ့လှူရှားမှုတွေအကြာခဏဆူသလိုပေါ်လာခဲ့ပါတယ်။အဲ့ဒီအထက်ကဥဒန်ဇာပနာရေးတော်ဘုံလို့သတ်မှတ်ခေါ်ခဲ့ကြတဲ့နိုင်ငံရေးလှူရှားမှုကတော့ကုလသမဂ္ဂထွေထွေတွေးမှုချုပ်ဟောင်းဥဒန်ရေယုတ်လောင်းမြန်မာနိုင်ငံကိုပြန်ပြီးရောက်1984ခုနှစ်ကဖြစ်ပွားခဲ့တာပါ။ကုလသမဂ္ဂဦးဆောင်သူရှာရှာပါပါမြန်မာနိုင်ငံသားတယောက်ရဲ့ရုပ်အလောင်းတိုင်းပြည်ကိုပြန်ရောက်ရဟန်းရှင်လူပြည်သူတွေတောင်းတဖြာဖြာကြိုဆိုခဲ့ကြပေမဲ့အစိုးရဘက်ကတာဝန်ရှိသူတွေကတော့ဒီလိုကြိုဖို့ပြုတ်ွက်ခဲ့တဲ့အကြောင်းအခမ်းအနားမှာဗိုလ်ချုပ်ကြီးအောင်သူရဦးတင်ဦးကပြောဆိုသွားပါတယ်။ဒိတ်လံကိုရောက်တဲ့အခါမှာရောက်တယ်လို့သတင်းပြတာတဲ့တကယ်နဲ့ပဲသံဃာတော်ပြည်သူများနဲ့တော့ပြည်သူလူများအားလုံးဟာကိတ်ကိတ်တို့ရှိကားပြီးတော့ဂုဏ်ပြုနေတာကိုကျွန်တော်တို့ကြားရပါတယ်။ဒါပေမဲ့လို့အစိုးရအဖွဲ့အစည်းကရှိနေတဲ့ပုံကိုတူးပြောင်းနေမှတွားရောက်ပြီးတော့တူတူချင်းပြုနိုင်ခြင်းမဖြစ်ခဲ့ပါဘူး။ဒီပြည့်ရတဲ့ကြောင့်လည်းပဲပြည့်တဲ့တိုင်းပဲသဘာဝအာဏာရှင်စနစ်ပြည့်တဲ့အတွက်ညနာတစ်ခုတည်းကိုကြည့်ပြီးအလုံးလောက်ရတဲ့ဆိုတဲ့ဟာကြောင့်အားလုံးပုံကိုကြီးရဲ့ညနာကိုကျွန်တော်တို့ကြည့်ပြီးတော့ပါတတိရှိတယ်လို့တတိပြောင်းတယ်လို့မထွက်ခဲ့နိုင်ပါဘူးခိုင်နော်အဲ့ဒီတော့အဲ့ဒီလိုပြုံသူနေတော့မှာနောက်ဒီလောင်းနဲ့ပတ်သက်ပြီးတော့ပြည်သူလူကပဲကာနာမနာတရုံပဲနောက်ပြီးတော့ခုခံကောင်းဆောင်တဲ့သူရဲ့ဆွေမျိုးသားချင်းများကလည်းစုဝေးပြီးတော့ဆိုင်ဆိုင်နေနေပြောင်းလို့မယ်ဆိုတဲ့အတားနဲ့ကြားတယ်ဒီတော့ဒီလိုနေရာတောင်းတဲ့အခါမှာလည်းပဲကျွန်တော်ပြင်းရင်ကိုပဲပို့မယ်ပြီးတော့ဒီမျိုးပဲနေရာကိုလည်းသတ်မှတ်တာကလည်းပဲ document စာရဲ့သတ်မှတ်ထားတဲ့နေရာအခွင့်ပေးမှာသတ်မှတ်ပေးမယ်ဆိုတဲ့အကြောင်းမှာပြီးတော့ကြားရရပြန်တော့ဒီလူကြီးရဲ့စိတ်ထဲမှာပြင်းပြီးအောင်လို့ဖြစ်ပြီးတော့ပုံပုံလေးသူတို့ပြောလာတာဖြစ်ပါတယ်ဘူဂျိုဂျီအောင်သူရဦးတေဦးဟာအဲ့ဒီအချိန်တုန်းကမြမဆူချလေးလမ်းစဉ်ပါတီကဖွဲ့စည်းခဲ့တဲ့အစိုးရအဖွဲ့ရဲ့ဥဒန်ဇာပနာခန်းနာချင်းမကြီးကော်မတီအဖွဲ့ဝင်15ယောက်ထဲကတယောက်ဖြစ်ပါတယ်။သူနဲ့အတူအဖွဲ့ဝင်14ယောက်ကဥဒန်ဇာပနာကိုနိုင်ငံတော်ဇာပနာအဖြစ်ချင်းပါဦးသဘောတူခဲ့ကြပေမဲ့လည်းအဲ့ဒီအချိန်ဘူဂျိုဂျီအောင်ဦးနေဝင်းကမင်းတို့လှုပ်ရှင်လို့ငါတော့မလုပ်ဘူးဆိုတဲ့စကားကြောင့်အစီအစဉ်အထမမြောက်ခဲ့ဘူးလို့ဆိုပါတယ်။ဥဒန်ကုလသမဂ္ဂဘူဂျိုဂျီကိုဖြစ်တဲ့အချိန်မှာကျွန်တော်ကဥနေဝင်းနဲ့အမေရိကကိုသွားရင်လက်ပါသွားရင်တခုလက်ကတော့ရောက်ပါတယ်။မရောက်ခင်မှာဥနာဥနေဝင်းရောက်လာမယ်လို့ကြားတဲ့အတွက်ဒီကြံပွဲမှာသူကိုယ်တိုင်ရှင်းကြိုပါတယ်။ကျိုးရမကလေးတင့်တော်တဲ့အဲဒီမှာကုလသမဂ္ဂနေတာမရှိဘဲနဲ့တင့်တော်တဲ့ကောင်းတော်အချို့ကပါလာပြီးတော့ကျိုးကျိုးဖြစ်တဲ့ဟာကိုပြုလို့ရှိပါတယ်။အဲလိုအိမ်ကပြောပါတယ်အမေရိကန်နိုင်ငံဟာကျွန်တော်တို့ဒီနေ့တော့မှလွတ်လပ်တယ်။လက်ဆွဲဖို့ရှိတယ်။ကုနေဝင်ရလက်ဆွဲဖို့ရှိတာကိုသိမရှိပါဘူး။ဥက္ကမပြောပါတယ်။သူတို့ဒီတိုင်းပြည်ဟာလွတ်လပ်တဲ့နိုင်ငံဖြစ်ပါတယ်။သူတို့ရဲ့လွတ်လပ်မှုကအတိုင်းအတာကိုသူတာဝန်ထားပါတယ်။ဒါကြောင့်လက်ဆွဲဖို့ရှိတာကိုတော့ဖြစ်တယ်။ဒီမှာမှကျွန်တော်သဘောထားချင်းစားဒီလာရောက်ပြီးတော့ကြောက်တဲ့လူတွေကိုပဲနှုတ်ဆက်တာဒါမှမပါဘူး။ဒီရင်းသာလောကလူတွေကအလုံးကိုသူတို့ကျေနပ်တဲ့အချိန်သူတို့လွတ်လပ်လွတ်ချင်တဲ့အချိန်ခင်ပြရပါလေ။သူတို့ကိုကျွန်တော်တို့ကမလွန်လာနိုင်ပါဘူး။သူတို့လည်းရောကြလည်းမလိုပါဘူး။သို့တော့သူတို့ရဲ့တာဝန်ရှိတဲ့ညာဆောင်ရွက်စရာရှိတဲ့သူတို့ဆောင်ရမယ်လွတ်လပ်ဖို့တော့ကျွန်တော်တို့လည်းရောရပါလေ။ဒါကြောင့်ပြန်ပြီးတော့ရက်ဆွဲဖို့ရှိပါအောင်လို့ပြောလိုက်တဲ့ခါမှာဥဒန်ဇာပနာဖြစ်မြောက်ရေးတောင်းဆိုလှူရှားမှုတွေကိုနှိမ်နှင်းခဲ့တဲ့အချိန်အဲ့ဒီအချိန်ကရဟန်းရှင်လူကျောင်းသားပြည်သူ 9,000 လောက်ကိုအင်းစိန်ထောင်ထဲကိုဖမ်းဆီးပို့ဆောင်ခဲ့တယ်လို့ဥတင်ဦးကခံမှတ်ပါတယ်ဒီကိစ္စနဲ့ပတ်သက်တာအလုံးပဲတဲ့ရအောင်ရှိတဲ့တိုင်မှုဖြစ်တဲ့ကိုဖြစ်အောင်ကအရှင်ကတက်တင်ပါတယ်သူတင်တဲ့အချိန်မှာဒါကတော့ဒီကိစ္စနဲ့ပတ်သက်အလုံးဆောင်ရအောင်ကျောင်းဝင်တွေလည်းပြောနေပြီးကျွန်တော်ဟာပါဝင်မှုလို့ဖြစ်တဲ့အတွက်ဒီလိုလုပ်ဖို့ကျွန်တော်ဖြစ်လက်ပြတာကိုယ်ကခင်ဗျားတောင်းချင်တာမဟုတ်ဘူးကျွန်တော်တောင်းရှိတာတောင်းဖြစ်တယ်ပြတော့ဒီကိစ္စရပါအားလုံးကြီးကျွန်တော်ဆောင်ရတာတောင်းရှိပါတယ်လို့ကျွန်တော်လည်းမှပြောပြလိုက်ပါအခုဒီသတ်တော့တာဟုတ်တဲ့ဒီ
ခန္ဓာမှာခရစ်ဆက်လေးခုနှစ်ဥဒန်ဇာပနာရေးခင်းတော့ကအသီးသင်္ခေတ်ခံခဲ့ရတဲ့ချောင်းသာဟောင်းတချို့နဲ့တန်ခါတော်တချို့လည်းတယောက်မင်းကွန်းပြောဆိုခဲ့ပါတယ်။အလားတဆက်တည်းရဲ့ဘုံကြီးကျော်ဦးလူလက်ထက်ကမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂမြေရန်ဌာနကိုယ်စားလှယ်ဖြစ်ဒါဝင်ယူခဲ့တဲ့ဥဒန်ဟာအေယာဝူရီတိုင်းပတ်တော်မျိုးစာတီးဖြစ်ပြီးကမ္ဘာတတိယမြောက်ကုလသမဂ္ဂတွင
ကျွန်တော်တို့ရဲ့ထူးခြားတဲ့သမိုင်းဝင်ခေါင်းဆောင်တယောက်ဖြစ်ကွန်ပျူကိုပြက်ပြက်ခဲ့ပေမဲ့လည်းနောက်ပိုင်းခေတ်ဒီမှာတော့ဥဒဏ်နဲ့ပတ်သက်တဲ့အမှတ်တရလှူရှားမှုတွေသူ့အကြောင်းစာအုပ်စာတမ်းတွေနဲ့သူ့အတွက်စာကြည့်တဲ့ထူထောင်နာမျိုးတွေပေါ်လာခဲ့ပါတယ်။မြန်မာအစိုးရသဘောထားဥဒိန်စိန်ကြီးကြဲတဲ့စစ်တေမာလာကုလသမဂ္ဂထွေထွေညီလာခံမှာပြောကြားတဲ့မိန့်ခွန်းမှာလည်းမြ
သွားပြပါသေးတယ်ခင်ဗျာ။